的一阵儿，心里要痛一场。ဒီပြုံမီးရဲ့ပေါ့နော် product launching dinner လေးမှာဟောဆရာတော့နုမြာရှင်တယောက်အနေနဲ့တက်ဖြစ်တာပါရှင်ဒီပြုံမီးကြော်ညာလေးလည်းရိုက်ထားတဲ့အတွက်ကြောင့်မလို့တက်ဖြစ်တာပါလဲပါပါရှင်ဟုတ်အားလုံးကစားပါကျွန်တော်တို့ချက်ချင်းဝေးချက်